မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို A News On လို့ပေးပို့လိုက်ပါ။လာပါမြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရန်ကုန်မြို့မိုးအပ်ကယ်လာရီမှာဘူတကားဝအလုံးလို့အမည်ပေးထားတဲ့ဓာတ်ပုံပြပွဲကိုကျင်းပနေပါတယ်။လူမှုကွန်ရက် Facebook ကနေစီယုံလှုံ့ဆော်မှုတွေလှုံ့ဆော်မယ်ဆိုရင်ငင်းချမ်းတဲ့လမ်းကြောင်းကိုသာရွေးချယ်ဖို့ဒေါ်တန်းမြင့်အောင်ကမြစ်တာရက်ခံလိုက်ပါတယ်။မလေးရှားနိုင်ငံကချင်းတိုင်းရင်းသားတွေကိုဒုက္ခသည်အဖြစ်ခိုးလွန်ခွင့်ရက်ဆိုင်မှုအပေါ်မြန်မာနိုင်ငံကချင်းမျိုးနွယ်စုခေါင်းဆောင်တွေကမလေးရှားအထိတွားရောက်ဆွေးနွေးဖို့ပြင်ဆင်နေကြပါတယ်။စားတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေတင်ဆက်ပေးသွားမှာဖြစ်ပါတယ်။အချင်းထောင်တွေထဲမှာနေထိုင်ခဲ့ရတဲ့နိုင်ငံရေးအချင်းသားဟောင်းတချို့ရဲ့နှိမ့်စင်ဘဝတွေအသက်ရှင်နေထိုင်ရုန်းကန်မှုတွေကိုပုံဖော်ရိုက်ကူးထားတဲ့ဘူတကားဝအလွန်လို့အမည်ပေးထားတဲ့ဓာတ်ပုံပြပွဲကိုရန်ကုန်မြို့ကြောက်တရားမြို့နယ်35လမ်းအလဲဘလောက်မှာရှိတဲ့ Moon Art Gallery မှာဩဂတ်စ်လ4ရက်နေ့ကနေ6ရက်နေ့အထိ3ရက်ကြာပြသသွားမယ်လို့သိရပါတယ်။ရဲနိုင်ကပေးပို့ထားပါတယ်။တနည်းကနေဆယ်စုနှစ်နှစ်ခုနီးပါးပြီးထောင်လွှဲထဲမှာနေထိုင်ခဲ့ရတဲ့နိုင်ငံရေးကျင်းသားအောင်တချို့ရဲ့နေစဉ်ဘဝတွေအသက်ရှင်နေထိုင်ဖို့အတွက်ရုန်းကန်နေမှုတွေကိုပုံဖော်ရိုက်ကူးထားတဲ့ဓာတ်ပုံပြပွဲဖြစ်ပါတယ်။ဘူတကားလုံးလို့အမည်ပေးထားတဲ့ဒီဓာတ်ပုံပြပွဲကထောင်ထဲရှိတဲ့အဖြစ်ပြက်တွေထဲကမှလက်တဆုပ်စာလောက်သာရှိတဲ့အဖြစ်ပြက်တွေကိုပုံဖော်ထားတာပါ။ပုံတွေကိုရိုက်ကူးခဲ့တဲ့ဓပုံဆရာတွေကိုယ်တိုင်ကထောင်တွင်တွေ့ကြုံတွေကိုတရှိရင်းနှီးခဲ့ကြတဲ့လူတွေဖြစ်ပြီးသူတို့ကိုယ်တိုင်ဖြတ်တန်းခဲ့ကြတဲ့လူတွေလည်းဖြစ်ပါတယ်ပြည်သူအများစုကနိုင်ငံရေးသမားဆိုပြည်လည်နေတဲ့လူတွေလို့သူကထင်တာပြည်လည်နေတဲ့လူတွေကိုနိုင်ငံရေးသမားလို့ထင်တယ်ဒါမဲ့လမ်းဘေးမှာလည်းဒီလိုလူမသိသူမသိနဲ့ခကြီးဖြစ်ပြက်ခေစိုးစနစ်ဆိုထမ်းပိုးပြီးတော့ရက်ရင်ဆိုင်ခဲ့တဲ့လူတွေဒီလိုလူမျိုးတွေလည်းရှိတယ်ဆိုတော့ကျွန်တော် message ပေးခြင်းတဲ့အတွက်အဲ့ဒီဟာကိုကျွန်တော်တို့ကဟိုရိုက်ဟိုလိုက်လုံးဖြစ်ခဲ့တယ်ပေါ့ဒီတပ်ပုံတွေကိုတော့တပ်ပုံစီဟာဘူးညီတွေပါဝင်စိုင်းမင်းသိန်းသုဒနာရှင်လင်းတိုက်လက်ရထွန်းတို့လေးဦးကရိုက်ကူးထားတာဖြစ်ပြီးတပ်ပုံပေါင်း60ခုပြသထားတာပါဘူးတကားလွန်တပ်ပုံပြပွဲကိုတော့ရန်ကုန်ကြောက်တရားမြို့နယ်35လမ်းအလဲဘလောက်မှာရှိတဲ့မွန်အာဂယ်လရီမှာပြသနေတာဖြစ်ပါတယ်ဩဂတ်လ4ရက်နေ့ကနေ6ရက်နေ့ထိ3ရက်ကြာပြသသွားမှာဖြစ်ပြီးမနေ့စနေနေ့ကနေညနေ9နာရီထိပြသထားတာလည်းဖြစ်ပါတယ်ကျွန်တော်တင်ဆက်ရင်းနိုင်ပါမြန်မာနိုင်ငံဟာငြိမ်းချမ်းရေးကိုရှေ့ရှုနေတဲ့နိုင်ငံဖြစ်တဲ့အတွက် Facebook ကနေစီယုံရေးလှုံ့ဆော်ရေးတွေလှုပ်ဆောင်မယ်ဆိုရင်ငြိမ်းချမ်းတဲ့လမ်းကြောင်းကိုသာရွေးချယ်အသုံးပြုကြဖို့ရန်ကုန်မြို့တော်စီပင်သားရရေးကော်မတီဝင်ဒေါ်တန်းမြင့်အောင်ကမြစ်တာရက်ခံလိုက်ပါတယ်ဩဂတ်စ်လ9ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့ Orchid Hotel မှာပြုလုပ်ခဲ့တဲ့ Facebook အကြောင်းအကျိုးအကောင့်အဆိုးစကားဝိုင်းမှာပြောကြားခဲ့တာဖြစ်ပါတယ်။မြို့ထွန်းနိုင်ကတင်ဆက်ထားပါတယ်။မြန်မာနိုင်ငံငြိမ်းချမ်းရေးကိုရှေ့ရှုနေတဲ့နိုင်ငံဖြစ်တဲ့အတွက် Facebook ပေါ်ကနေပြီးတော့စီယုံရေးလှုပ်ဆော်ရေးတွေလုပ်မယ်ဆိုရင်ငြိမ်းချမ်းတဲ့လမ်းကြောင်းကိုသာရွေးချယ်အသုံးပြုကြဖို့မေတ္တာရက်ခံလိုက်တယ်လို့ရန်ကုန်မြို့တော်စီပင်သားရဲကော်မတီဝင်ဒေါ်တန်းမြင့်အောင်ကပြောကြားလိုက်ပါတယ်။ဩဂတ်လ9ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့ Orchid Hotel မှာပြုလုပ်ခဲ့တဲ့ Facebook အကြောင်းအကျိုးအကောင်အဆိုးစကားဝိုင်းမှာခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဒီ Facebook ပေါ်မှာဒီမှာတို့ကစီယုံရေးလုပ်လို့ရတယ်၊လှုပ်ဆော်ရေးလုပ်လို့ရတယ်။အဲ့တော့စီယုံရေးလို့လှုပ်ဆော်ရေးလို့ပြောလိုက်ရင်ကောင်းတဲ့ဘက်နဲ့မကောင်းတဲ့ဘက်နဲ့နှစ်ဖက်ရှိတာပေါ့။ကောင်းတာကိုစီယုံရတယ်လို့မကောင်းတာလည်းစီယုံလို့ရ။ကောင်းတာကိုလှုပ်ဆော်လို့ရတယ်လို့မကောင်းတာကိုလည်းလှုပ်ဆော်လို့ရတာပေါ့။အဲ့တော့ကျမတို့နိုင်ငံကအတူပါငြိမ်းချမ်းရေးကိုရှေ့ရှုနေတဲ့နိုင်ငံဖြစ်တဲ့အတွက်ကျမတစ်ချက်မြတ်တာရက်ခံညာကကျမတို့စီယုံရေးလက်လုပ်ပါလုပ်ဆောင်ပြီးလက်လုပ်ပါအဲ့ဒီစီယုံလုပ်တော်တဲ့ကိစ္စတွေကကျမတို့အားလုံးငြိမ်းချမ်းတဲ့ညာကိုရှောက်ကြဖို့ပေါ့နော်အဲ့လိုမျိုးလေးကျမတခုပြောချင်ပါတယ်လက်ရှိအနေထားမှာတော့ Facebook အသုံးပြုမှုကြောင့်တရင်းအချက်အလက်စီးဆင်းမှုမြန်ဆန်လာတဲ့အပြင်တဘာဝဘေးရန်ရဲ့ကိစ္စရများနဲ့လူမှုဆက်သွယ်ရေးကိစ္စရများအစင်ပြေလာတယ်လို့တရားလွတ်တော်ရှိနေဦးသိန်းသန်းကပြောပါလေ။ဒါအပြင် Facebook ပေါ်ကနေပြီးတော့
单比南安一千年天色的南安一万的偏起的 CEO 刘尚江边的稍微拉家的路这样路都是你有的能够是标法的一个收入交叉物它都是交叉物这里还有就是说八万人的那个不比比比你还是说都不超过这里还有就是飞速都不一样飞速的就是说高啊不压的高啊超市不把它去把它给它给弄得了这样的那些人那些人也去你不买玻璃玻璃的家嘛就是北京山的别的那些人也代表你他们都是一个人那是南安一七年呀，刘苗哈，谁托保姆留下的多？然后托奥苗的卡，飞虎宝妈，都都会看上去的，没见那些旅游人喷钱的，虽然哪家的路，有些地方跟刘苗啊，不一样，谁知道吧嘞？这条南安一七年呀，前山区的呢，没住包，这条是呀，刘苗的哈，托保姆安利下的，刘苗是去的南安一七八。按照比分数结果，刘娘子啊，全包的苦肉，他都抢你家的砖，那刘老二的头大的毛大的，他毛肚里膨软的啊，吃饭的。刘娘家哦，俺包出来包的没样嘞，哈。比分数高个，我也看他家的，没见他家的个，包过呀啦，钱过呀啦个，虽然在在哪家玩，这两天嘞。第五一岁娃路呗，么都养人们的，那多老个呗，就老多岁嘛咯。哎呀，我说两句话吧。说完孙女外嘛咯，啥意思呀？艾瑞达五文人，像我们了身边大爷讲不的话，到对面啊，第二路到新宁五等那屋呢，小心点要上，给他们路门路一边。说了大叔，屋里爷爷转进滨江身边，啊，我也要上孙女个家吧嘞，叫他苗头来嘛。马来西亚人嘛，要你的清单烟大瑞也都卡在批克隆文古，奥克斯拉的人家傻逼 ，UNACR 个也上来吧嘞，阿古路也上来点啵。你们那个啊，清牛奶刚上那个，拉美奥克斯拉杜迪亚爸妈，马来西亚人个都要比苏尼姆的六三五十年娃嘞，提得人古罗，谁那个电视查娃嘞？马来西亚人嘛，要你的清单烟大瑞都卡在批克隆文古，奥克拉的人家傻逼 ，UNACR 个送得开吧嘞。古罗尤安埃西亚个，现代人呐，都卡在这个毕业差嘞。人家这个家国父母也生来长得不得比，你们人家个新苗呢是刚上这个，咱们奥加拉杜利亚爸妈，马来西亚人家个都要过新年吧嘞。我们孙女伢嘛个，苏亚嘞都要，就那路新兵们孙女嘛呗。除了土个，你们人家他妈妈蛮熟了，比较努力些嘞。这出这里家咯，你们人家他好的。表扬没说到，这家内安那的南面东边咯，南面我盘看那里西路路家的，这个路现在在新马，喏，从那路在地边那的，马蹦地嘛是银昌村马沙，油麻沙油麻沙边那的，从那路站那上公里比多麻烦。新苗呢是高上对个，古路现在那都卡在这个，可能会送得开的，给啥呢不得比，现在那都卡在这个八万，马来西亚苏亚。UNACR 呢，东莞省水利大部系的路地下话嘞。UNACR 个龙开的那南岸个沙皮，前几年嘛，南岸也路木边呢，龙雄也新的瑞，比如宝山都在表内拉的路，关山里拉开的，是因看啥呀？古路开马刷送皮开的皮的路，都偏开话嘞。你前几年嘛，你的路里装嘛，什么皮肤？阿龙地的人，比如六年嘛，这种你不开开门吧？开大家都是阿金。通不了，你那铺出来个南安道个，差不多嘛，比不上。硬么是，硬么是，硬么是，不露露泥巴嘞。这罗里是罗里是不一样的。所以说，别拉比说那南安道个皮皮，青皮的树叶皮皮，如果我一头发皮皮，自己的皮皮，把那青皮皮摘不够嘛，都用到，这罗里都快要了。现代人那都看这个，可能会送得开让人不得意。原来身上冻得皮破骨，马来西亚嘛，这个乌沙皮水牛多嘛，皮得路，对呀吧嘞。新苗呢是刚上对下，马来西亚那个我主要水牛们给上呢不得比，我看那里也尼嘛咯，阳光不从那苗呢嘛是的 ，OK 好的嘛，水牛大面开价了是吧嘞？哎呀，这个人都看要你的，都看对的个，我这个要变拉亲家的拉。哦，比如变拉面，所以讲，恁个诺苏亚尼呢，到了讲 UNHCR 尼呢，到了讲，都嘛，变成他那里巴黎西的嘞。所以，埃里哈里古吉诺个底部一段嘢，那的库个阿库吉诺地嘛西的青冈上尼古可，比如吉诺尼呢个，吉诺巴勒恁的嘞 ，advocacy 巴勒 UNHCR 个吉诺巴表比如亚的嘞，比如恁个诺苏亚佩个个巴黎变成他那西的嘞，吉诺恁个诺苏亚个个巴表路亚嘞，苏拉古吉诺个 explore 路铺的点巴嘞。
။ဒီပတ်ရောက်ချင်းတိုင်းနာဒုက္ခတွေကအိန္ဒိယနဲ့မလေးရှားမှာတော့4000ခွဲ၊အမေရိကမှာတော့6000ခွဲနဲ့ဥရောပမှာတော့စုစုပေါင်း3000ခန့်ရှိတယ်လို့သိရပါတယ်။ကျွန်တော်တင်ထောက်ရင်းနိုင်ပါ။အခုခေတ်မှာကျန်းမာရေးအတွက်ဂျင်ဆော့တဲ့သူတွေခန္ဓာကိုယ်လှဖို့အတွက်ဂျင်ဆော့တဲ့သူတွေရှိနေပါတယ်ဒီအထက်ကမှကျန်းမာရေးကြောင့်ဂျင်ကစားရာကနေဂျင်ထရိနာတယောက်ဖြစ်လာတဲ့အသက်20ရွယ်မိန်းကလေးတယောက်အကြောင်းကိုတင်ဆက်ပေးခြင်းပါတယ်ပြည့်ဖြိုးကတင်ဆက်ထားပါတယ်ခုခေတ်မှာကျမ်းမာရေးအတွက်ဂျင်ဆော့တဲ့သူတွေခန္ဓာကိုယ်လှပဖို့အတွက်ဂျင်ဆော့တဲ့သူတွေရှိနေပါတယ်ဒီလိုဂျင်ဆော့ရင်းထဲမှာထရိနာဖြစ်လာတဲ့သူတွေလည်းရှိနေပါတယ်ရန်ကုန်မြို့မှာနေတဲ့မဆူဆူတန်ကတော့အသက်16နှစ်အရွယ်မှာ TB ရောဂါဖြစ်ခဲ့ပူပါတယ်အဲ့ဒီအချိန်မှာသူက TB အတွက်ဆေးတောက်နေရတယ်လို့အားကစားလုပ်ဖို့လည်းလိုအပ်လာပါတယ်အဲ့ကစားလို့သူဂျင်ဆော့ပြရာကနေအခုချိန်ဆိုဂျင်ထရိနာတယောက်ဖြစ်နေပါပြီအော်အရင်တော့ဂျင်းဆော့မဆော့ပြနေတာယူတာ TV ဖြစ်ဘူးပဲပေါ့နော်ချောင်းဆိုးဝါးရိုက်ဖြစ်ဘူးရဲ့အဲ့ဒါနဲ့အဲဒီ TV ချင်းဆော့တော့တော့ကျမ်းမာရေးဟိုအကစားလုပ်ပါညာဆိုဝါးနဲ့အဲ့ဒါနဲ့ဂျင်းဆော့ဆော့ပြတာလေဂျင်းမာတော့ဆော့ဆော့ဆော့ခြင်းရတော့နည်းမောတာပေါ့နော်နောက်ပိုင်းကျတော့တိတ်အဆင်ပြေရဲ့ဟုတ်လက်ရှိမှာမဆူဆူတန်ကရန်ကုန်ရှေးပိုင်းတက္ကသိုလ်နိုင်ငံတကာဆက်ဆက်ရေးပညာဌာနမှာတတိယနှစ်ကျောင်းသူဖြစ်တက်ရောက်နေပါတယ်။ကျောင်းမှာကာယအလှမယ်ဆုရခဲ့ဘူးလို့တချိန်ကလေးအမယ်ဖြစ်ချင်ခဲ့တာပါ။လေးမဖြစ်ရှင်နဲ့အခုညီမကမြန်မာမြန်မာတက်ခါရလေမြန်မာတက်ခါတော့တိတ်ပါလေးမင်းနဲ့ကျတော့အဆင်မပြေအဆင်မပြေရတဲ့အဲအကစားလုပ်တဲ့ဘက်ရောက်သွားပြီးတော့အဲ့ဒီ trainer လုပ်တဲ့ဘက်ကိုပို့ပြီးတော့အတန်းလာတယ်ကဲညီမအရင်တော့ဆိုရှင်လိုမျိုး trainer လုပ်ဖို့ဆိုရှင်ဒီမသိဘူးပေါ့နော်အဲ့လိုမျိုးဆိုဆရာကလည်းဝင်လုပ်ကြည့်ဝင်လုပ်ကြည့်နေစောင့်နေရပဲကိုလည်းအကုန်ပြီးညာပဲဝင်လုပ်ကြည့်ဆိုပြီးတော့တဖြည်းဖြည်းနဲ့ဝင်လုပ်ကြည့်တဲ့အခါမှာကိုလည်းတဖြည်းဖြည်းနဲ့ပို့တိလာရပေါ့နော်အကစားလုပ်ကြတယ်ပို့ပြီးတော့နည်းနည်းရှာရှာပို့ပြီးလာရဲအဲ့တော့ကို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 လည်းအားရချင်းနေမိရဲ့ဟုတ်ကဲ့ Beach Park Gym မှာ Gym Trainer လုပ်နေတဲ့သူကိုအစားတုန်းကအမေဖြစ်သူကခွင့်မပြုခဲ့ပါဘူးဒါပေမဲ့လည်းအခုတော့လက်ခံလာပြီလို့ဆိုပါတယ်နောက်ပိုင်းကျောင်းတက်ရင်းနဲ့ Gym Trainer လုပ်နေတာကတော့အချိန်ပေးရတယ်လို့ပင်မပင်မဝါသနာဖြစ်လို့ပျော်ရှင်တယ်လို့ဆိုပါတယ်မမမိသားစုကအလုံးအောင်3ယောက်ရှိရေပေါ့နော်အမေရဲ့အမရဲ့ညီမဖေရောမရှိရောဟုတ်အမေကတော့ဒီဟာလောက်တာတိတ်တော့သဘောမကျဘူးဒါပေမဲ့ညီမလည်းဒီဘက်စိတ်အားတန်တော့နည်းနည်းတဖြည်းဖြည်းနဲ့တော့ခွင့်ပြုလာအမေကတော့ကြောင်းပြီးသွားပြီဟုတ်အမေကတော့တခြားအလုပ်မှဝင်လုပ်နေရဟုတ်ကဲ့ညီမအဲ့လက်ချိန်မှာအခါကျရင်းရှင်းကြည့်ပါရင်းရှင်းကြည့်ဟုတ်အဲ့ဒီခါကျဆိုရှင်တော့အကြောင်းနဲ့အလုပ်နဲ့ပဲသွားတော့အိမ်မှာတော့တိတ်မနေရအောင်အိမ်မှာညဘက်ပဲပေါ့နော်ညဘက်အိတ်တဲ့အချိန်တော့ပါပဲမနက်ထက်ကြောင်းသွားပြီးကြောင်းကနေပြီးလို့ရှိရင်အလုပ်ကိုလာပြီးလို့ရှိရင်အလုပ်မှာပေါ့နော်အဲကိုအားတဲ့အချိန်ညမှာဆော်ရဲလူ customer လာလို့ရှိရင် customer ပြပြီးရဲအဲအဲ့လိုပဲအချိန်ကိုဆုံးရတာပါဟုတ်ကဲ့အသက်20မဆူဆူတန်းကဂျင်ထရိနာအဖြစ်ဆက်လုပ်နိုင်တဲ့လောက်လုပ်သွားမှာဖြစ်သလိုကာယအလှမယ်ပြိုင်ပွဲတွေကိုလည်းဆက်ပြီးဝင်ပြိုင်သွားဖို့လည်းရှိနေပါတယ်။ဒီလိုပဲအမျိုးသမီးတွေနဲ့ဂျင်ဆော့နေတဲ့လူတွေအတွက်ပုံမှန်ဂျင်ဆော့တင်ကြောင်းကိုလည်းတိုက်တွန်းထားပါတယ်ခင်ဗျာ။အော်ကျေလာအမျိုးသမီးတွေအားလုံးအမျိုးသမီးတွေရောက်ကြလေးတွေထပ်ပို့ပြီးတော့အိုမင်းလွယ်တယ်ပေါ့နော်အဲတော့ပို့ပြီးတော့ဆော့တင်တယ်ဂျင်းကိုပို့ပြီးတော့အကစားကိုပို့ပြီးတော့ပေါ့မိန်းကလေးတွေအကစားဘက်ကိုပို့ပြီးတော့အကစားပို့လို့တင်တယ်ဟုတ်ကဲ့ဆိုတော့ဒလာဆော့ပြီးဒလာနာဒလာဆော့ကြအဲ့ဒါဘာမှသိမထူချောက်ပေါ့နော်အနည်းဆုံးတစ်နှစ်ခွဲလောက်ပို့ပြီးပေးဆက်မှအော်ပို့ပြီးကိုလိုချင်တဲ့ပုံမှန်ဖြစ်လာမှာပေါ့ဟုတ်ကဲ့ပိန်းတဲ့လူဆိုရင်လည်းဝလာမယ်အဲ့လိုမျိုးပေါ့နိုင်ငံတကာသတင်းများကိုဆက်လက်ကြေညာပါမယ်ခင်ဗျာ။ Siberia ဒေသမြောက်ပိုင်းမှာရုရှားရဟတ်ယာဉ်တစ်စီးဟာ August 4ရက်ကပြတ်ကျသွားခဲ့တာကြောင့်လူ18ဦးသေဆုံးသွားခဲ့ရတဲ့အကြောင်းသိရှိရပါတယ်။အဆိုပါရဟတ်ယာဉ်ဟာအဲ့ဒီဒေသကစီတင်ယုံတစ်ခုစီဥတီပြန်တမ်းမှုလုပ်ရင်းနဲ့ပြတ်ကျသွားခဲ့တာဖြစ်ပါတယ်။လေယာဉ်မူထန်3ဦးခီးတဲ့15ဦးလိုက်ပါသွားခဲ့တဲ့ MIH ရဟတ်ယာဉ်ဟာပြန်တက်ပြီးမကြခင်မှာပဲအခြားရဟတ်ယာဉ်တစ်စီးကတင်ဆောင်လာတဲ့အစိတ်ပိုင်းတစ်ခုနဲ့မတော်တဆထိခိုက်မိရာကပြတ်ကျသွားခဲ့တာဖြစ်ကြောင်းရုရှားတည်ယူပို့ဆောင်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ပြတ်ကျရဟတ်ယာဉ်နဲ့မတော်တဆဖြစ်ခဲ့တဲ့ဒုတိယရဟတ်ယာဉ်ကတော့ဘေးကင်းစွာဆင်းသက်နိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဖြစ်စဉ်ဖြစ်ချိန်တုန်းကယာတီဥတုကတော့ပုံမှန်အတိုင်းရှိနေခဲ့တယ်လို့လည်းဆိုပါတယ်။အခုပြတ်ကျတဲ့ရဟတ်ယာဉ်ကတော့ရုရှားမျိုးသား၄ချောင်းလိုင်းယူတန်းအားရဲ့ရဟတ်ယာဉ်တစ်စီးဖြစ်ကြောင်းလည်းသိရှိရပါတယ်။မီဇီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးအစီအစဉ်ကောင်းတွေကိုလည်းဆက်လက်ကြည့်ရှုကြပါဦးပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေ